ယူပွားယောဂဆိုတာပေါ့နော်ကျွန်တော်တို့အယူတွေတစ်ခုနဲ့တစ်ခုကြားထဲမှာကျွန်တော်တို့ချောစီခန်းလို့ဖြစ်တာရယ်သူ့ရဲ့အယူတစ်ခုနဲ့တစ်ခုပွတ်တိုက်မှုကြောင့်ဖြစ်တာရယ်ဆိုပြီးတော့ကျွန်တော်တို့ကခွဲခြားလို့ရတယ်ပေါ့နော်ကျွန်တော်အယူပွားလို့ဖြစ်တယ်ဆိုတာတဲ့အယူကပွားနေုံနဲ့တော့မပြီးသွားဘူးပေါ့နော်သူ့ရဲ့ကျွန်တော်တို့ကအဖျားမှာအယူရဲ့အဖျားမှာရှိနေတဲ့အယူကလေးတွေရောင်ရမ်းသွားတဲ့အခါပျက်စီးသွားတဲ့အခါသူတို့ရအသက်ကြီးလာတာနဲ့အမြပျက်စီးတဲ့တဘာဝရှိတယ်ပေါ့လေအဲကြောင့်မို့အဲ့ဒါပျက်စီးသွားတဲ့အခါမှာဖြစ်လာတဲ့ကျွန်တော်တို့အစ်စ်အမြစ်တွေမှာတွားပြီးတော့ဖြစ်တဲ့ယောဂါကိုကျွန်တော်တို့အယူပွအယူရောင်ယောဂါလို့ခေါ်တာပေါ့နော်အဲ့ဒီကြားထဲမှာကျွန်တော်တို့အယူပွတာဆိုပြီးတော့လေတိတက်အနေနဲ့တော့ထပ်ပြောစရာတော့အများကြီးရှိသေးတယ်ပေါ့လေဒါပေမဲ့အခုအဓိကအဖြစ်များတဲ့ကျွန်တော် osteo arthritis ဆိုတဲ့ခေါင်းစဉ်ပေါ့နော်osteo arthritis ဆိုတာ osteo ဆိုတာကျွန်တော်တို့အယူဘုံကိုပြောတာ arthritis ဆိုတာ joint အစ်စ်ကိုပြောတာအဲ့တော့အယူနဲ့အစ်စ်နဲ့ရောင်ရမ်းနဲ့ပြဿနာကိုအဓိကပြောခြင်းဖြစ်ပါတယ်အဲ့တော့ဒီထဲမှာအဓိကဖြစ်တာကသူတို့ကသူတို့ရဲ့အယူတွေရဲ့ကျွန်တော်တို့အခြေမှာရှိနေတဲ့ cartilage လို့ခေါ်တဲ့ကျွန်တော်တို့အယူနုလေးတွေအယူကလေးတွေပျက်စီးရာနေပြီးတော့ဖြစ်လာတဲ့ယောဂအကြောင်းပြောခြင်းတာပါခင်ဗျာကျွန်တော်မွေးရပါယောဂအနေနဲ့ဖြစ်တာရှိတယ်ပေါ့နော်ဒါကကျွန်တော်တို့အမြဲတမ်းဖြစ်နေတာမျိုးတော့မဟုတ်ပါဘူးသူ့ရဲ့ risk factor အနေနဲ့ကျွန်တော်တို့ risk factor ဆိုတဲ့ဘောကသူ့ရဲ့ဖြစ်နိုင်ခြေရှိတဲ့နှုံးပေါ့နော်ဖြစ်နိုင်ခြေရှိတဲ့နှုံးအရမွေးရပါကျွန်တော်တို့အယူပွားယောဂရှိတယ်ဆိုတာပဲကျွန်တော်ကပြောချင်တာပါအဲ့ထက်မှာ risk factor မွေးရပါယောဂအပြင်အခြားဖြစ်တဲ့ကျွန်တော်အသက်ကြီးလို့ဖြစ်တာနောက်ပြီးအမျိုးသမီးတွေကအမျိုးသားတွေထက်ပိုပြီးတော့ဖြစ်တာအဝလွန်တဲ့လူတွေမှာဖြစ်တာနောက်ပြီးလို့ရှိရင်ခဏခဏအယူအစ်စ်တွေ injury ခဏခဏရတာနောက်တစ်ခုလို့ရှိရင်အဲ့ဒီအယူတွေပေါ်မှာအစ်စ်တွေပေါ်မှာ stress များလွန်းတဲ့လူတွေမှာဖြစ်တာခုနပြောတဲ့ကျွန်တော်တို့မွေးရပါမှာဖြစ်တာနောက်ပြီးလို့ရှိရင်အယူကပုံမှန်မဟုတ်တဲ့အယူတွေတချို့မှာပါလာခဲ့လို့ဖြစ်တာနဲ့နောက်တစ်ခုကတော့ကျွန်တော်တို့ metabolic disease လို့ခေါ်တဲ့ကျွန်တော်တို့စီးကျူသွေးကျူယောဂါဆိုဒီမားတွေမှာကျွန်တော်တို့အဖြစ်များတဲ့ယောဂါဆိုပြီးတော့သူ့ရဲ့ risk factor အနေနဲ့ဖြစ်တာပါကျွန်တော်မွေးရပါကျွန်တော်တို့အယူပွားယောဂအနေနဲ့တီးတန်းတန်းညီတော့ကျွန်တော်တို့ဖြစ်လိဖြစ်တာအသိရှိပါဦးခင်ဗျဟုတ်ကဲ့အမျိုးသမီးတွေအဖြစ်များတဲ့အချိန်ကတော့ကျွန်တော်သွေးဆုံတဲ့အချိန်ပေါ့ကျွန်တော်အသက်အရွယ်အားနဲ့သတ်မှတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်မြန်မာပြည်မှာ50တဲ့အထက်ပေါ့နော်ဘာဖြစ်လို့ဆိုတော့အသက်55 50မှာဆိုသွေးဆုံကြတာများတယ်ဆိုတော့လေဒီအသက်အရွယ်မှာအစပြီးတော့ဖြစ်များတယ်အမျိုးသမီးတွေကအမျိုးသားတွေထက်ပိုပြီးတော့ကျွန်တော်တို့ဒီအယူရောင်အယူပွားယောဂအဖြစ်ကလည်းပိုများတယ်ဘာကြောင့်ဖြစ်ရလဲဆိုလို့ရှိရင်သူတို့မှာကျွန်တော်တို့ရာသီပုံမှန်ဆင်းနေကြဟာရက်တန်သွားတဲ့အတွက်ကြောင့်သူတို့ရဲ့ဟော်မုန်းအပြောင်းလဲဆိုတာဖြစ်သွားတယ်ဟော်မုန်းအပြောင်းလဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အဲ့နေရာမှာကျွန်တော်တို့အန်ဒရိုဂျင်လို့ခေါ်တဲ့ဟော်မုန်းတွေကျွန်တော်တို့နည်းနေတယ်ကျွန်တော်အလူလူလဲသူတို့မှာအစ်စတရိုဂျင်ဟော်မုန်းနဲ့အန်ဒရိုဂျင်ဟော်မုန်းတွေက level ရှိနေတဲ့အချိန်ကနေပြီးတော့ဟော်မုန်းတွေရုပ်တရက်အပြောင်းလဲဖြစ်သွားတာဟော်မုန်းတွေနည်းသွားတာနေပြီးတော့သူတို့ရဲ့အယူတွေကပုံမှန်လောက်တန်မာခြင်းမရှိတော့ဘဲနဲ့အယူတွေပွာလာတာပေါ့နော်နောက်တစ်ခုကတော့ lean body mass ပေါ့lean body mass ဆိုတာတော့ကျွန်တော်ခန္ဓာကိုယ်မှာရှိတဲ့ကြွက်သားဓုကိုပြောနေတာပေါ့နော်ကြွက်သားဓုတယ်ပေါ့ကျွန်တော်အမျိုးသားတွေမှာများသောအားဖြင့်တော့အမျိုးသမီးတွေထက်ကြွက်သားဓုတွေပိုများတယ်အဲဒါကြောင့်မို့ကျွန်တော်ဒီအယူပွားအယူရောင်တဲ့ယောဂဒဏ်ကိုပူပြီးခံနိုင်ရှိတာဖြစ်ပါတယ်ခင်ဗျအဲ့တော့အရေးကြီးတာကကျွန်တော်တို့ကသူ့ကိုဖြစ်စေတဲ့အကြောင်းအရာကိုသိဖို့လိုတယ်ပေါ့နော်အဲ့တော့ဒီအယူရောင်အယူပွားယောဂါဘာကြောင့်ဖြစ်တာလဲဆိုတော့သူ့ရဲ့အယူနှစ်ခုမှာအဖျားလေးတွေရှိတယ်။အဲ့အဖျားလေးတွေကိုကျွန်တော် cartilage လို့ခေါ်တဲ့ကျွန်တော်တို့အဲ့မှာအယူကလေးတွေနဲ့ကာဘာလုပ်ထားတယ်။သူကာဘာလုပ်ထားတဲ့အတွက်ကြောင့်သူကတစ်ခုနဲ့တစ်ခုပုတ်တိုက်မှုရှိတဲ့အခါမှာအယူချင်းထိတာမဟုတ်ဘဲနဲ့ cartilage ချင်းထိတယ်။အဲ့အပြင်အဲ့ cartilage ရဲ့အလုံးအလုံးလိုက်မှာကျွန်တော်ကဗာလဲလို့ဆိုလို့ရှိရင်ကျွန်တော်ကြွကြွအိပ်ဆွတ်ထားသလိုမျိုးပဲကျွန်တော် synovial fluid လို့ခေါ်တဲ့ကျွန်တော်အယူရင်းချင်းစီဓာတ်လေးရှိတယ်ကျွန်တော်အယူအတွင်းမှာအစီဓာတ်တက်တက်ရှိတယ်ပေါ့နော်အဲ့ဒါရှိနေတဲ့ကြောင့်သူက movement freely ဖြစ်နေတယ်ကောင်းကောင်းလှုပ်ရှားလို့ရတယ်သူလှုပ်ရှားတဲ့အခါမှာနာတာမရှိဘူးကျင်တာမရှိဘူးထောက်တာမရှိဘူးအဲ့တော့အဲ့အစီတွေခံသွားရင်အဲ့အစီနဲ့ပြတ်သက်ပြီးတော့ပြဿနာရှိရင်အဲ့အယူအစ်စ်ထဲမှာကျွန်တော်တို့အစီမဟုတ်ဘဲနဲ့အခြားဟာတွေရှိနေခဲ့ဥပမာကျွန်တော်တို့ဂေါက်ယောဂါဆိုလို့ရှင်ယူရီအက်စစ်ခရစ်စတယ်တွေများတာမျိုးဆိုလို့ရှင်အဲ့မျိုးဆိုလို့ရှင်သူကခံနိုင်ရသူ့ရဲ့ဖြစ်နိုင်ခြေယောဂါခံနိုင်ရဆိုင်ခြေရပို့ပြီးတော့
ညာနေမယ်ပေါ့နော်အဲကြောင့်မို့ကျွန်တော်တို့ကဘယ်လိုမျိုးအနေထားကိုဂရုစိုက်ရမလဲဆိုအဲ့လိုမျိုးကောက်ယောဂလိုသမားဆိုလို့ရှိရင်ဂရုစိုက်ရမယ်အထဲမှာယူရင်းချင်စီထဲမှာကျွန်တော်တို့အခြားအရာတွေရှိမနေဘူးလို့တယ်နောက်တစ်ခုယိုးတွင်းချင်စီကျွန်တော်တို့ကဘာဖြစ်ရမလဲလုံလုံလောက်လောက်ရှိနေဘူးလူတွေပေါ့နော်အသက်အရွယ်ကြီးလာတဲ့အများယူရင်းချင်းစီရဲ့နောက်ပြီးလို့ရှိရင်အစ်စ်ထဲမှာရှိနေတဲ့ synovial fluid လို့ခေါ်တဲ့အစီချောစီလေးတွေနဲသွားတတ်တယ်အဲ့အတွက်ကိုလည်းဂရုစိုက်ပြီးဖြည့်တင်းမှုလို့ရတယ်အစာအာဟာရနဲ့ဖြည့်တင်းရမယ်ဘလူဟာရီနဲ့ဖြည့်တင်းရမယ်ဆိုရင်ကယ်ဆီယမ်ဓာတ်များများပါတဲ့ဟာတွေပေါ့ကယ်ဆီယမ်ဓာတ်များများပါတဲ့ဟာဆိုကြက်ဦးနွားနို့ငါးလေးဥကဲဟင်းလိုဟာမျိုးတွေပေါ့နော်နောက်ပြီးလို့ရှိရင် dietary supplement အနေနဲ့ကယ်ဆီယမ်ကိုတောက်တာမျိုးတွေပေါ့နော်အဲ့လိုမျိုးနီလန်းအနေနဲ့ကျွန်တော်တို့ကာကွယ်လို့ရမယ်ခဏခဏထိခိုက်ဒဏ်ရာရတာရတဲ့ဟာနေပြီးတော့ကျွန်တော်တို့အတက်နိုင်ဆုံးရှောင်ကျင်နိုင်ရင်ရှောင်ကျင်ဖို့လိုတယ်ပေါ့နော်အချို့ကျွန်တော်တို့အားကစားသမားတွေနောက်ပြီးလို့ရှိရင်အခြားကျန်းမာရေးလိုက်စားတဲ့လူတွေမှာဆိုလို့ရှိရင်လည်းခဏခဏသူကမတိမတာနင်းနေနေနေချင်းဒဏ်ရာရလာပြီးအသက်ကြီးလာမှစုပြုံပြီးဖြစ်တာမျိုးကျွန်တော်တို့ကြုံရဘူးတယ်ပေါ့နော်အဲ့လိုမျိုးမဖြစ်အောင်မလုပ်မလဲဆိုလို့ရှိရင်joint ကို immobility မဟုတ်တော့မှလုံးဝသူ့ကိုလှုပ်ရှားမှုမရှိအောင်လှုပ်တာမဟုတ်ဘဲနဲ့ partially ပဲလှုပ်ရှားလို့ရအောင်သူ့ကိုအစွတ်စွတ်တာလိုမျိုးပေါ့နော်သူ့ support လေးကျွန်တော်ဝစ်တာပေါ့နော် knee ဆိုလဲ knee support wrist ဆိုလဲ wrist support အဲ့တော့အစ်စ်တွေကိုကျွန်တော်အဲ့လိုမျိုးသူ့ကိုဘေးကနေအထင်းလေးတက်ပြီးတော့ကျွန်တော်အားကစားလုပ်မယ်ဆိုရင်ဒါမျိုးယောဂခံစားဖို့အတွက်ဖြစ်နိုင်ချေနေတယ်လို့ပြောချင်ပါတယ်ခင်ဗျာကျွန်တော်တို့နေထိုင်မှုအတွက်ကတော့ကျွန်တော်တို့လုံးဝမလှူရှားပဲနေတဲ့အယူအဆဟာလည်းတန်မာခြင်းမရှိပါဘူးအဲ့တော့လုံးဝမလှူရှားပဲနေတဲ့လူတွေဆိုရင်လည်းအန္တရာယ်များတယ်လှူရှားမှုလွန်ကဲလွန်းတဲ့လူတွေမှလည်းအန္တရာယ်များတယ်အဲ့တော့ကိုယ့်အတွက်တင့်တော်တဲ့နေ့စဉ်လှူဆောင်မှုလိုအပ်တဲ့လေ့ကျင့်ခန်းပုံစံမျိုးကိုရွေးချယ်တတ်ဖို့လိုပါတယ်အဲ့တော့အဲ့လိုမျိုးလေ့ကျင့်ခန်းကိုရွေးချယ်တဲ့အခါမှာဘယ်လိုရွေးချယ်မလဲဆိုလို့ရှိရင်လမ်းလျှောက်တာပဲဖြစ်ဖြစ်ဂျော့ဂင်ပြေးတာပဲဖြစ်ဖြစ်စက်ဘီးနင်းတာပဲဖြစ်ဖြစ်ဘောလုံးကန်တာပဲဖြစ်ဖြစ်ကြိုက်တဲ့အာကစားနည်းတစ်ခုလုပ်ကြည့်ပါလုံနေတဲ့လူကမောဟိုက်လာတယ်ချွေးတွေပြန်လာပြီးတော့လူကမောဟိုက်ပြီးတော့နှုံးချီလာပြီဆိုရင်အဲ့ဒါကိုယ့်အတွက်လုံလောက်တဲ့ပမာဏရောက်ပြီလို့သတ်မှတ်ပါအဲ့တော့ဒီနေ့ကိုကျွန်တော်တို့အနည်းဆုံး15မိနစ်လောက်အဲ့လိုလေ့ကျင့်ခန်းပေါ့ပေါ့ပါပါလေ့ကျင့်ခန်းလေးတွေလုပ်ပေးဖို့လိုပါတယ်အဲ့တော့လေ့ကျင့်ခန်းကမဖြစ်မနေလိုအပ်ပါတယ်အဲ့တော့လေ့ကျင့်ခန်းမလုပ်တဲ့အယူအဆတွေဟာပူပြီးအနေရရှိပါတယ်နောက်တစ်ခုကတော့ပြင်းထန်တဲ့အဲ့ဒါရဲ့ဗျောင်းမြန်ဆန့်ကျင်ဘက်နေတဲ့ပြင်းထန်တဲ့လေ့ကျင့်ခန်းတွေမလုပ်မိဘူးပေါ့နော်ကိုယ်အသက်အရွယ်ကိုယ့်ရဲ့ခန္ဓာကိုယ်အချိုးအစားနဲ့ညီမျှတဲ့လေ့ကျင့်ခန်းကိုပဲလုပ်ပါနောက်ပြီးအစားအသောက်ထဲမှာကျွန်တော်တို့ကယ်ဆီယမ်ဓာတ်များများပါတဲ့ကြက်ဥနွားနို့ငါးလီဥကဲ့ဟင်းလိုဟာမျိုးဒင်ဂျင်လိုဟာမျိုးတွေကိုများများစားပြီးပါနောက်ပြီးလို့ရှိရင်ကျွန်တော်တို့လုံနိုင်တဲ့နောက်အချက်တရားတော့ဘာလဲဆိုအသက်ကြီးလာတာကိုကျွန်တော်တို့ကတားလို့မရအသက်ကြီးလာတော့ကျွန်တော်တားလို့မရတဲ့အတွက်ကြောင့်အသက်ကြီးလာလေလေ dietary supplement များများလိုလေလို့ကိုကအမြဲတမ်းတွေးထားပါအသက်ကြီးလာတဲ့အတွက်ကြောင့်ပွလာမယ့်အယူကိုအစာနဲ့ဖြည့်ရင်ဖြည့်ဆေးနဲ့ဖြည့်ရင်ဖြည့်ဒါကတော့အသက်အတွက်ပါနောက်တစ်ခုကတော့ကျွန်တော်တို့ခန္ဓာကိုယ်အလေးချိန်ဒါတစ်ခုထိန်းလို့ရပါတယ်အဲ့တော့ကိုယ့်ရဲ့ကိုယ်အလေးချိန်ကိုအသက်နိုင်ဆုံးကျန်းမာရေးနဲ့ညီညွတ်တဲ့ကိုယ်အလေးချိန်ဖြစ်အောင်ထိန်းသိမ်းမှုလိုပါတယ်အဲ့ဒီမှာ BMI လို့ခေါ်တဲ့ body mass index လို့ခေါ်တဲ့ကျွန်တော်တို့အသုံးနှုံးလေးတစ်ခုသုံးချင်ပါတယ်ကျွန်တော်တို့ကဝါတဲ့လူတိုင်းဟာအနေရရှိနေတာမဟုတ်ပါဘူးတချို့ကဝါတော့ဝါတယ်ဒါပေမဲ့အရက်ကလည်းရှည်နေတယ်ဆိုလို့ရှိရင်သူ့ရဲ့ body max index ကကျန်းမာရေး level တစ်ခုထဲမှာရှိချင်ရှိနေနိုင်တယ်အဲ့တော့ကြတော့တချို့ကအရက်ကတော့ပူပူလေးဒါပေမဲ့ဝါနေတယ်အဲ့ဆိုရင်သူ့ရဲ့ BMI index ကအရင်ဆိုးနေတယ်ဒါမျိုးဖြစ်နိုင်တယ်ပေါ့နော်အဲ့တော့ body max index လေးကိုတွက်တဲ့အကျင့်လေးလုပ်ပါBMI တွက်ဖို့ကလည်းလွဲပါတယ်ကျွန်တော်တို့ body weight ကိုကျွန်တော် height နဲ့ကျွန်တော်တို့ body weight နဲ့နှစ်ခုသိရင်ကျွန်တော်တွက်လို့ရပါတယ်ဘယ်လိုတွက်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ body weight ကို kg နဲ့ချိန်ပြီးတော့ height ကို meter square နဲ့စားပြီးလိုက်အောင်ပါပဲအဲ့ဒါကျွန်တော် BMI ရပါလိမ့်မယ်အဲ့ BMI နဲ့ကမှ20ကနေ25အတွင်းကကျွန်တော်တို့ကျန်းမာရေးအတွက်ညီညွတ်တဲ့အနေအထားတစ်ခုပါအဲ့ဒါကိုကြော်သွားရင်ခရီးဆိုင်ရပါမယ်ကို25အတွင်းမှာအတက်နိုင်ဆုံးဖြစ်အောင်နေဖို့အတွက်ကျွန်တော်တို့ခန္ဓာကိုယ်အလေးချိန်လေးကိုရှော့ချဖို့လိုပါတယ်။နောက်တစ်ခုကတော့ခဏခဏကျွန်တော်တို့အန္တရာယ်မဖြစ်အောင်ဒူးကိုအစွတ်လေးစွတ်တာလိုမျိုးဆပ်ပုတ်လေးတုံးတာလိုမျိုးလေးတုံးပေးလို့ရပါတယ်။နောက်တစ်ခုကတော့ metabolic disease ပေါ့ကို့မှာယောဂလက္ခဏာအခံတွေရှိရဆိုလို့ရှိရင်လည်းပြစ်မထားပါနဲ့ကျွန်တော်စီးကျူသွေးကျူလိုမျိုးသွေးတိုးလိုမျိုးရှိနေတဲ့လူတွေကပုံမှန်ဆေးတောက်သုံးခြင်းအဖြစ်ကျွန်တော်တို့မိမိကိုယ်မိမိကျွန်တော်တို့အယူရအောင်အယူပွားယောဂာနေပြီးတော့ကာကွယ်ပြီးသားဖြစ်ပါလေလို့ပြောချင်ပါတယ်ခင်ဗျကျွန်တော်အယူရအောင်အယူပွားယောဂာမှာကျွန်တော်ကုသမှုကတော့
ဖြစ်နိုင်လို့ရှိရင်ကျွန်တော်တို့အိမ်မှာပဲပေါ့နော်ကိုကကိုကိုနီကိုဟန်နဲ့တုံးရတာများတယ်ပေါ့အဲ့နေရာမှာကျွန်တော်တို့ဆက်ဆေးဆိုတဲ့ကိစ္စပေါ်ပေါ်လာတယ်ပေါ့နော်ဆက်ဆေးဆိုတဲ့အထက်မှာကျွန်တော်မမြင်နိုင်တဲ့ဆေးမျိုးပေါင်းစုံအကြိုက်ခဲပျောက်ဆေး2မျိုး3မျိုးနဲ့အပြင်စတီရိုက်လို့ခေါ်တဲ့ဟော်မုန်းဆေးတွေပါပါတာများပါတယ်အဲ့ဆက်ဆေးတောက်လိုက်ရင်တစ်ကြိမ်နှစ်ကြိမ်တောက်လိုက်တာနဲ့တိတိတသာသူကအဲ့ရောင်နေတဲ့အစ်စ်နာနေတဲ့အစ်စ်ကအရောင်လဲယော့သွားတယ်အနာလဲယော့သွားတယ်ဆိုတာမျိုးဖြစ်တော့လူတွေကအဲ့ဒါကိုကြိုက်တတ်ကြပါတယ်အဲ့တော့ဆက်ဆေးတွေဘယ်တော့မှမတောက်ပါနဲ့ကျွန်တော်တို့ကုသဖို့အတွက်ဆိုလို့ရှိရင်အိမ်မှာပါရာစီတမောတို့မို့ Ibuprofen ဒီလောက်ရှိရင်ကိုလုံလောက်ပါပြီကျန်တာကျွန်တော်လေ့ကျင့်ခန်းနဲ့ကျွန်တော်တို့သွားရမှာပါအဲ့တော့အကြိုက်ခဲပြောက်ဆေးအပြင်းထန်တွေသုံးစရာမလိုပါဘူးကျွန်တော်ပုံမှန်ပေါ့ပါပါလေ့ကျင့်ခန်းလေးလုပ်မယ်အကြိုက်ခဲပြောက်ဆေးကိုကျွန်တော်တို့အပျော်စားဖြစ်တဲ့ပါရာစီတမောလို Ibuprofen လိုမျိုးကိုတောက်တာနဲ့ရင်တကယ်တကယ်လုံလောက်ပါတယ်အခုဒီထဲမှာကျွန်တော်2021 research day ထဲမှာပြောထားတာဂျူလောက်ဆက်တင်းလို့ခေါ်တဲ့ကျွန်တော် anti depressant ပေါ့နော်ကျွန်တော်တို့စိတ်ကြယောဂမှာသုံးတဲ့ဆေးရဆိုလို့ရှိရင်အယူရောင်အယူပွားယောဂကိုတက်တာစေနိုင်တယ်လို့လည်းပြောထားပါတယ်အဲ့တော့ဒါဂျူလောက်ဆက်တင်းဆိုတာလေးကိုလည်းနောက်ကြရင်သုံးကြည့်ကြဖို့ကျွန်တော်တို့ပြောချင်ပါတယ်ကျန်တဲ့နေရာတော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်လေ့ကျင့်ခန်းမှာ exercise therapy ဆိုတဲ့ကျွန်တော်တို့ exercise နဲ့ပတ်သက်ပြီးတော့လုပ်တာ occupational therapy လို့ခေါ်ပြီးတော့ကျွန်တော်တို့လုပ်ငန်းအတွင်းမှာဘယ်လိုနေထိုင်ရမလဲဆိုတာကိုသင်ကြားတာနောက်တစ်ခုကတော့ကျွန်တော်တို့က TE and stance လို့ခေါ်တယ်အဲ့ဒါတော့ကျွန်တော် electric shock နဲ့ကျွန်တော်တို့ကုသမှုပေးတာဒါမျိုးလေးတွေလည်းကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ဒါတွေကတော့ကျွန်တော်အထူးကုစည်းကမ်းနေမှာပဲလုပ်လို့ရတဲ့အားမျိုးတွေပါနောက်ထပ်လုံနိုင်တာကတော့ကျွန်တော်တို့အစ်စ်ထဲကိုစေးထိုးတာပေါ့နော်ရက်ွက်ထဲမှာလည်းရှိတယ်အရက်ထဲမှာလည်းအများသောအပြင်ပြောကြတယ်အစ်စ်ထဲကိုစေးထိုးတယ်ငါတစ်လောက်တစ်ကြိမ်ထိုးတယ်ငါနှစ်လောက်တစ်ကြိမ်ထိုးတယ်ဒီလိုမျိုးပြောကြတယ်ပေါ့နော်အစ်စ်ထဲကိုစေးထိုးလို့မရဘူးလားရပါတယ်ဒါပေမဲ့အဲ့ထိုးတဲ့ဆေးကကော်တီဆုံးလို့ခေါ်တဲ့ကျွန်တော်တို့ဟော်မုန်းဆေးတွေပါဟော်မုန်းဆေးကိုထိုးတဲ့အတွက်ကြောင့်အဲ့ဒီအစ်စ်ကခဏခဏထိုးခံရရင်အဲ့ဒီအစ်စ်ကပြက်စီးဖို့ရပို့ပြီးတော့နှစ်ဆ3ဆပို့ပြီးတော့မြန်သွားပါလိမ့်မယ်အဲ့တော့မနေနိုင်အောင်ရောင်လာမှမနေနိုင်အောင်နာလာမှအစ်စ်ထဲကိုစီးထိုးတဲ့အဆင့်ထိသွားပါအဲ့တော့အစ်စ်ထဲကိုစီးထိုးတဲ့အခါမှာလဲဘယ်လောက်ထိထိုးလို့ရလဲဆိုလို့ရှိရင်တစ်နှစ်တစ်နှစ်ကို3ချိန်ကနေ4ချိန်ထက်ပိုထိုးလို့မရပါဘူးအဲကြောင့်ဒါလေးကိုသတိထားပြီးပါအစ်စ်ထဲစီးထိုးတိုင်းကောင်းတာမဟုတ်ပါဘူးနောက်တစ်ခုကတော့အစ်စ်ထဲကိုကျွန်တော်ချောစီထိုးထည့်ပေးတာပေါ့ဒီချောစီထိုးထည့်ရတော့ကျွန်တော်ခုနကတော့ပြောတယ်ဟော်မုန်းဆေးထိုးတာနဲ့မတူဘူးပေါ့နော်ချောစီကိုထည့်ပေးလိုက်တဲ့အတွက်ကြောင့်သူ့ရဲ့အစ်စ်နှစ်ဖက်ကျွန်တော်တို့အယိုးရဲ့နှစ်ဖက်မှာရှိတဲ့အစွန်တွေကချောမှုသွားမယ်အထဲမှာသူ့ရဲ့အိတ်ထဲမှာကျွန်တော်တို့ဒီအစ်စ်ဆိုရဲ joint လေးထဲမှာချောစီတွေများများရှိသွားရဆိုရင်ရွေးရှားမှုလှုပ်ရှားမှုတွေပိုကောင်းလာနိုင်တဲ့အတွက်ကြောင့်ချောစီထိုးတာကိုတော့ကျွန်တော်တို့ဒါအကြံပြုတင်ပါတယ်ပေါ့နော်နောက်တစ်ခုကတော့လုံနိုင်သေးတာဘာလဲဆိုလို့ရှိရင် realigning bone ပေါ့အယိုးတွေမတည့်နေတဲ့အခါကျရင်ဘလိုမျိုးတွေအခါမျိုးလဲအစ်စ်တွေစောင်းနေခါအစ်စ်စောင်းရင်တင်မာအစ်စ်စောင်းရင်ကျွန်တော်ဒါမှမဟုတ်ရင်ဒူးနှစ်ဖက်မှာတစ်ဖက်ကနေနေအဲဆိုတော့ကျွန်တော်နှစ်ဖက်မညီတဲ့ဟာညီအောင်တစ်ခုခုတော့လုပ်ရမယ်ပေါ့အဲ့တော့ဘယ်ဘက်ကနေနေတယ်ညာဘက်ကပုံမှန်ပဲဆိုလို့ရှိရင်ဘယ်ဘက်ကိုကျွန်တော်တို့ကအထဲမှာ prosthesis လို့ခေါ်တဲ့အစ်စ်ထဲကိုကျွန်တော်တို့ကဟို rubber band လိုမျိုးလေးခံတာပေါ့နော်ဒါကတော့ကျွန်တော်ဒူးကိုဖွင့်ပြီးတော့ခွဲစစ်ပြီးကုသရတဲ့ဟာမျိုးတွေပါ joint replacement ပေါ့နော်နောက်တစ်ခုကတော့ကျွန်တော်အစ်စ်တစ်ခုလုံးကိုပြုပြင်တာနောက်တစ်ခုက knee osteotomy ကျွန်တော်ဒူးကိုဖွင့်ပြီးတော့မှကျွန်တော်လိုအပ်တဲ့ခုနပြောတဲ့ prosthesis တွေထည့်တာမျိုးပေါ့နော်အဲ့မျိုးလေးလုပ်လို့ရပါတယ်အဲ့ကြတော့ဒါတွေကတော့ကျွန်တော်တို့ခွဲစစ်ကုသမှုလုံးမှကျွန်တော်တို့ကရနိုင်တဲ့နီးလန်းနေဆိုတော့ခက်ခဲတဲ့နီးလန်းနေလို့ပြောလို့ရပါတယ်အဲ့တော့အလွယ်ကူဆုံးနီးလန်းကတော့ကျွန်တော်တို့ပါရာစီတမောသို့မဟုတ် Ibuprofen သို့မဟုတ်ဂျူလောက်ဆက်တင်းလိုမျိုးဆေးလောက်ကိုတောက်ပြီးတော့ကိုယ့်အကူလေ့ကျင့်ခန်းလေးမပြင်းထန်တဲ့ဟာလုပ်ရင်တော့ကျွန်တော်တို့အဲအစစ်ရောင်အစစ်ပွားယောဂါတဖြည်းဖြည်းချင်းနဲ့တော့ကျွန်တော်တက်တာလာမှာပါသို့ပေမဲ့ရိုးရောင်ရိုးပွားယောဂါပျောက်တဲ့ယောဂါမဟုတ်တဲ့အတွက်ကြောင့်ဆေးအမြဲတောက်နေလို့လည်းမထူးပါဘူးအဲကြောင့်လေ့ကျင့်ခန်းကရိုးရောင်ရိုးပွားယောဂါအတွက်အကောင်းဆုံးပါလို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီအယိုးရောင်ယူပွားယောဂါကိုခုနပြောခဲ့သလိုပဲပေါ့နော်ဒီဟာကကျွန်တော်တို့ဖြစ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပျောက်မယ့်ယောဂါမဟုတ်ဘူးဆိုတာခေါင်းထဲမှာဆွဲပါအဲ့တော့မပျောက်ဘူးဆိုတော့လည်းစိတ်မညစ်ပါနဲ့တိုးပေမဲ့တက်တအောင်လုပ်လို့ရတယ်တဖြည်းဖြည်းနဲ့ဒီဟာကြီးပူဆိုးမသွားအောင်ထိန်းထားဖို့ကကုတာဝင်မယ်ဆေးတောက်ဖို့ကလည်းကုတာဝင်မယ်တိုးပေမဲ့ဆေးတွေတောက်နေတိုင်း
ကောင်းနေတာလားဆိုတာလည်းမဟုတ်ဘူးအဲ့တော့လေ့ကျင့်ခန်းကိုဦးစားပေးပါကျွန်တော်တို့နိုင်ငံမှာလေ့ကျင့်ခန်းလုပ်တဲ့အလေးအကျင့်အားနည်းပါတယ်အဲ့တော့ကိုခန္ဓာကိုကိုယ့်ရဲ့ခန္ဓာကိုအစိတ်ပိုင်းသူတို့တွေလိုက်လုံနိုင်တဲ့သူတို့နဲ့တင့်တော်တဲ့လေ့ကျင့်ခန်းလေးကိုရွေးချယ်ပြီးတော့လုပ်ရင်းနဲ့ပဲကျွန်တော်တို့တဖြည်းဖြည်းနဲ့ဒီယောဂကိုကုသနိုင်ကြပါစေလို့ပြောချင်ပါတယ်ခင်ဗျာ